အထူးအလုပ်တန်းလုပ်စင်နေမှာမကြိုက်ဘူးဆိုတာသူကတော့ငွေရရင်ဘာမဆိုလုပ်မဲ့အမျိုးအစားမှာပါတယ်အခုတော့လက်မခံစစ်တပ်ကလည်းရှိလုပ်တဲ့ပုံစံကထောင်ထွက်အပြောမကောင်းဆိုမကောင်းသူတို့ပြောဆိုစီယုံတိတ်တိတ်ရမဲ့သူတွေဆိုရင်တော့သူတို့လွတ်ပေးပြီးတော့ယူဖြစ်အသုံးချတော့ပေါ့ထောင်ထွက်တွေကတကယ့်ကိုလူလူနားမလဲတဲ့ကောင်တွေကတော့ဒီစော်ရီးဖြစ်သွားတာပေါ့စကောင်စီရဲ့လက်ကင်တို့ပြူစောတိအဖွဲ့ခေါင်းဆောင်လုံနေတဲ့ရာဇဝင်လူစိုးလူမိုက်ကျော်ဝင်းစိန်ကိုတပ်ဖြတ်ခဲ့တဲ့လူစိုးလူမိုက်တွေဟာလည်းစစ်တပ်ကမွေးထားတဲ့ကျင့်မြိုင်မျိုးနဲ့အခြေစိုက်ပြူစောတိအဖွဲ့ဝင်တွေပဲဖြစ်တယ်လို့သိရှိရပါတယ်။ရာဇဝမှုမျိုးစုံနဲ့နှစ်ရှည်ထောင်ချနေပေမဲ့အာဏာသိမ်းစစ်တပ်ရဲ့လူငယ်ချမ်းသာခွင့်နဲ့အင်းစိန်ထောင်ကနေမနစ်ကပြန်လွတ်လာတဲ့ကျော်ဝင်းစိန်ဟာရန်ကုန်ရွှေပြည်သာမြို့နယ်မှာစစ်တပ်ကဖွဲ့ပေးထားတဲ့အင်အား50ခန့်ရှိတဲ့ပြူသူစစ်အဖွဲ့လို့ခေါ်တဲ့ရွှေပြည်သာပြူစောတိအဖွဲ့ကိုဦးဆောင်ပြီးလှုပ်ရှားနေသူဖြစ်ပါတယ်။ဒီဇင်ဘာ10ရက်နေ့ညပိုင်းကပြူစောတိလူမိုက်အဖော်တချို့နဲ့အတူရွှေပြည်သာကနေကျင့်မြင်နိုင်ကိုရောက်ရှိနေချိန်မှာကျင့်မြင်နိုင်ပြူစောတိလူမိုက်အဖွဲ့ရဲ့လက်ချက်နဲ့ကျော်ဝင်းစိန်တေဆုံးခဲ့တာပါ။1996ခုနှစ်တုန်းကကျော်ဝင်းစိန်နဲ့လူရဲမှုတချို့အတူတူကျူးလွန်ခဲ့ပြီးတဲ့နောက်ပိုင်းထောင်ကပြန်ထွက်လာတဲ့အခါရာဇဝတ်လောကကိုကြောခိုင်းပြီးတော့စာရည်သူတယောက်အဖြစ်နဲ့အသက်မွေးနေတဲ့ကိုအောင်စိုးခေါ်အင်းစိန်အောင်စိုးကတော့ကျော်ဝင်းစိန်အသက်ခံရတဲ့အမှုဟာရာဇွတ်သားချင်းပြဿနာတက်တာကြောင့်ဖြစ်ပေါ်တာလို့ဆိုပါရယ်လက်ရှိမှာတော့ရန်ကုန်တိုင်းကလူစိုးလူမိုက်တွေကိုစစ်တပ်ကသတင်းပေးအဖြစ်မွေးမြူပြီးပြူစောတိအဖြစ်နဲ့အသုံးချနေတယ်လို့အင်းစိန်အောင်စိုးကပြောပါရယ်တည်ဆုံးသွားတဲ့ပြူစောတိခေါင်းဆောင်ကျော်ဝင်းစိန်ရဲ့ဘဝဇက်ကြောင့်ကောဘယ်လိုရှိပါလဲအင်းစိန်အောင်စိုးကိုဆက်သွယ်မေးမြန်းထားပါရယ်ခင်ဗျာကျော်ဝင်းစိန်ရဲ့ကိုယ်တည်းက1996ခုနှစ်အဲ့နှစ်ဝက်လောက်မှာကိုယ်စပြီးတော့အဲ့တော့မှတွေ့ဆုံဘူးတာအခြားမိတ်ဆွေတယောက်ကချိတ်ဆက်ဆက်သွင်းနေပေါ့တွေ့ဆုံဘူးတော့သူနဲ့သူကကောင်းမောင်းကြွကျင်နေဆိုတော့သူ့ကိုကောင်းသမားဖြစ်ခေါ်ပြီးတော့ကိုတို့ဒီလူရဖို့အတွက်တိုင်ပင်ကြတာပေါ့တိုင်ပင်ကြတော့သူ့ပုံစံကိုစတွေ့နေကကိုအကဲခတ်မိတယ်ဒီမျက်နှာအနေထားရကပြောမယ်ဆိုရင်တော့အော်ဒီစိတ်လောကအနေနဲ့ပြောမယ်ဆိုရင်တော့မဟုတ်တာအကုန်လုံးမဲ့သူတယောက်ဆိုတော့မျက်နှာမနာပေါ်တယ်ကိုရောအဲ့လိုပဲကိုယ်အထွတ်ကြုံရအဲ့လိုပဲသုံးသက်တာဒါတွေအထုတ်ပြောတဲ့ကိစ္စတွေမပေါ်ဘူးကိုမကိုတွေ့ချင်းလူတယောက်ကဲခတ်လိုက်တဲ့ပုံစံမို့သူတို့ကကိုယ်တိုင်းမှာပူပေါင်းလို့သူကကားမောင်းကိုတို့ကလူအဲအားလုံးလူရဲမှုရှင်းမှုပေါ့လူမှုရှင်းမှုကျွလွန်တယ်ကျွလွန်ပြီးတော့1996ခုနှစ်ဆယ်လပိုင်း၄ရက်နေ့မှာပဲကိုတို့အခုဖန်ခံရပေါ့နော်ဖန်ခံတယ်ကျော်ဝင်းစိန်နဲ့အခုနဲ့အပါဝင်အားလုံးကို၅ယောက်ဖမ်းခံရပေါ့ဖမ်းခံတော့အားလုံးဒီအစ်စိန်မယန်းကိုအလုံးမင်္ဂလာတို့မြို့နယ်၄မြို့နယ်စုစုပေါင်းကိုထောင်တန်း58နှစ်ကြာတယ်58နှစ်ကို9နှစ်ကတရုံအပေါင်းပြီးတော့52နှစ်ပေါ့ကြာတာ58နှစ်9နှစ်တုန်းပေါင်း52နှစ်အဲကိုတို့ကဖမ်းခံပြီးထောင်ထဲရောက်သွားတယ်ထောင်ထဲကျတော့ကိုအစ်စိန်တော့တိုက်မိုက်မှနေကြတယ်ကျောင်းစင်နဲ့ပတ်သက်လို့ဒီပေါင်းခဲ့တဲ့ဒီလာပိုင်းခြားနဲ့ပိုင်းခြားတွေ့မှာကိုအနေနဲ့သူ့ကိုကဲခတ်လို့ရတော့ကတော့ကိုကတော့သူ့ကိုအထူးအလုပ်တန်းလုပ်စင်နဲ့မချိုက်ဘူးပေါ့မချိုက်ဘူးဆိုတော့သူကတော့ငွေရရင်ဘာမဆိုလုပ်မဲ့အမျိုးအစားမှာပါတယ်အခုတော့လက်မခံဘူးအဲသူ့မှာလူရင်းတွေလူစိမ့်တွေမရှိဘူးဖိတ်ဆွေပေါ်လာဆိုတော့သူ့မှာမရှိဘူးအဲသူ့အတွက်အချိုးရှိမှာဆိုရင်ဘာမဆိုလုပ်မဲ့အမျိုးအစားလို့စတွေ့စင်နဲ့ကဲခတ်တာနောက်ပိုင်းမှာလည်းတကယ်မှန်ကန်ဆိုတော့ကိုသိရတယ်အကိုသူနဲ့ပေါင်းစင်ကလာမယ်အစ်စင်ကနာဘက်ကိုရောက်တော့အဲသူနဲ့မိခနဲ့ပဲပြောတာသူတို့ဘက်မှာကမင်းတို့စောစောဆိုလို့ရှိရင်အရင်ခက်ကပါနော်မဆလာခက်ကပေါ့မဆလာခက်ပဲနဝတာခက်ပေါ့အဲ့တော့မင်းတို့စောစောဆိုလို့ရှိရင်ဈေးသွားကျူတဲ့ကလေးမလေးတွေရှိတယ်အပြိုလေးတွေကောင်မလေးတွေပေါ့နော်20ကျော်20လေးတွေပေါ့အဲအစ်စင်ဘူတာမှာကုံစင်းလေးတွေသွားပြီးတော့လက်ကားဝယ်ပြီးတော့ရက်ွက်ဈေးထဲမှာအစ်စင်ကနာဈေးထဲမှာလက်လီပြောင်းကြတဲ့မိကလေးတွေပေါ့ဒီလိုမိန်းကလေးမျိုးတွေကိုအချို့သောသူတွေကိုအမေဆော့စီစီသွားကြွတဲ့အခါမှာဓာတ်ထောက်ပြီးတော့မိန်းကျင့်နေဆိုတဲ့ကိစ္စတွေကတစ်ခုတည်းမဟုတ်နှစ်ခုသုံးခုကြားတယ်เนาะဒီလိုကြားဘူးလေကြားဘူးတဲ့ပြင်ဒါကလေးအခိုင်မာသူ့နေမိခင်ကိုလည်းကပြောတာဓာတ်တွေကိုမိန်းလေးတွေကမကျင့်တော့မိဘတွေကိုပြန်ပြောမိဘတွေကရစ်ကန်သွားတဲ့အခါမှာသူတို့ကလမ်းလေးဖြတ်ပြီးတော့ဓာတ်ချင်းချင်းနဲ့သွားတိုင်ရင်တမိသားစုလို့တတ်မယ်ဆိုပြီးချင်းတယ်အဲအတူအဆောင်ငွေချင်းလေးတွေရောချင်းပေးတယ်ဓာတ်တွေကတစ်ချိန်မဟုတ်နှစ်ချိန်လုံးသုံးချိန်လည်းမဟုတ်အချိန်ချင်းခါခါကြားဘူးတဲ့ကိစ္စတွေဖြစ်တယ်ကိုယ်ကလည်းပေါင်းကြည့်တဲ့ခါမှာသူကစိတ်ပင်သွားတာကလုံးဝမကောင်းတော့တွေ့ရတယ်။အဲ့အတွက်ကျောင်းဆင်ကလူလောကမှာမရှိတဲ့လူတယောက်လို့ပြောရင်တော့လူတို့ချင်းပြောတော့ဒီစကားတစ်လုံးပေါ့
ဆိုတော့ဒီထောင်ထဲမှာရောဖြတ်သန်းကြတဲ့ပုံစံတွေကဘယ်လိုရှိလဲဥပမာအပြင်ကောင်ဆိုးဆိုရင်ရောထောင်ထဲမှာဘယ်လိုဖြတ်သန်းလဲသူဒီကြော်ဝင်းစိန်ဆိုလို့ရှိရင်ရောထောင်ထဲမှာဟိုဘယ်လိုတွေဖြတ်သန်းခဲ့တယ်လဲပေါ့နော်အဲ့ဒီထောင်ထဲမှာဖြတ်သန်းခဲ့ကြတဲ့ပုံစံလဲကျွန်တော်တို့နည်းနည်းပြောပြပါလားထောင်ထဲမှာဖြတ်တန်းခဲ့တဲ့ပုံကအကြမ်းမင်းပြောမစွင်တော့ကိုတော့ထောင်ထဲမှာကိုယ့်ကိုတိုက်ခိုင်းတဲ့မှာအကားစားလုပ်ပြီးနေရပဲသူကတော့ဘယ်လိုလုပ်ပြီးနေလဲမသိဘူးခန်းတော့မတူကြဘူးအဲ့တော့ထောင်မူကြီးဥဆော့ဆင်များပါကိုရေးတဲ့စောင့်တွေတောင်လည်းပါပါတယ်ဘယ်မှာလို့စောင့်မှာထောင်မူကြီးဥဆော့ဆင်များကိုယ့်ရဲ့အနေထိုင်နဲ့ပတ်သက်ပြီးကြိုက်လို့ဆိုပြီးတော့အဆက်တော့ကြားမမြူပဲနဲ့အိစိန်ထောင်မှတ်နေတိုက်ခဲ့ရုံးကမှာခေါ်ထားတယ်ကျော်ဝဲဆရာသူလည်းထွက်ကျင်တယ်ဆိုထောင်မူကြီးကိုပြောပြတော့ထောင်မူကြီးကသူမကြိုက်ဘူးတဲ့ဒါကပထမပေါ့နော်ပထမကာလတွေကိုတောင်းမှပြောတော့မှသူ့ကိုခေါ်ပြန်ခေါ်ထုတ်လိုက်တယ်နောက်ပိုင်းမှာတော့ထောင်မူကြီးဥဆော့ဆင်များမကြိုက်ဘူးဆိုတော့ကျော်ဝဲဆရာအဲ့ထောင်မူကြီးရဲ့တပည့်အရင်းဖြစ်သွားတယ်ကိုကဘေးကိုရောက်သွားတယ်။ဘာကြောင့်လဲဆိုတော့အကြောင်းရင်းကကိုကဒီကြိုက်ထဲမှာပြစ်ဒဏ်မျိုးပဲရောက်လာသူတွေစီကငွေကြေးကိုဖြစ်ညစ်ပြီးရှာမပေးဘူး၊ရိုက်နေညစ်ပြီးရှာမပေးဘူး။အတူကတော့ဥစ္စာများမကြိုက်ပါဘူးဆိုတော့ကျွန်တော်စင်ကတော့အဲ့လိုပေါ့။အချင်းသားချင်းဖြစ်ညစ်ပြီးနေမစုံတဲ့ငွေကြေးကိုရှာဖွေတောင်းရမ်းပြီးတော့သူ့ကိုပေးတဲ့အတွက်ထောင်မူကြီးဥစ္စာများကအဲ့သူတပည့်အရင်းဖြစ်သွားတယ်။ကိုကတော့ဘေးရောက်သွားတယ်။ဆိုကျွန်တော်ဒီစနေတော့ဘယ်လိုလဲဆိုတော့ဒါခပ်တော့ဆိုထောင်ထဲကလူတွေသိပါโอเคโอเคโอเคတော့အဲ့ထောင်ထဲမှာဒီကြုံဝင်းစင်ရပေါ့လေဒီရဲဘက်ကနေပြီးတော့ तू ထွက်ပြေးလွတ်မြောက်တယ်လို့ကျွန်တော်အကြမ်းမြင်သိရတာပေါ့နော်အဲ့ဒါ तू ဒီဟိုဒီရဲဘက်ကနေလွတ်ပြီးတော့2016ပြန်ဖမ်းမခံရခင်ဂျားကာလာမှာရော तू ဘာတွေလုပ်နေတယ်လို့ရောကြားသိရလဲခင်ဗျအဲရဲဘက်ကထွက်ပြေးပြီးတော့အစ်စင်မမှုအစီအဝါရောနောက်တစ်ခါတော့တွန်လေးဘက်ကလာမြို့ကြောက်ပြန်ပြေးဆွဲအဲ့လိုကိစ္စတွေနဲ့သူရွှေပြည်သားမှာပြစ်ခတ်ဖမ်းဆီးခံရတာလေဒီနေ့မှနောက်ပိုင်းဖတ်လိုက်ရတယ်အဲ့ချိန်မှာကိုပြန်လွတ်လာတယ်ရဘက်ကပြန်လွတ်လာတဲ့အချိန်မှာသူမြို့စီဝါရောင်းဝယ်လုပ်နေတယ်စီဝါစစ်ပြေဆိုတာသိရတယ်ဒါပေမဲ့သူအစ်စင်တွေတော့မကြိုက်တာရယ်ဒီလုပ်တွေကိုမနှက်သက်တာရယ်သူစီလုံးဝသွားမတွေ့ဘူးဒါကြောင့်လို့ဆိုတော့သွားတွေ့လို့ရှိရင်ဆက်နွယ်နေမှာမလို့ကိုကလုံးဝမပတ်သက်ပဲပြင်းအောင်နေလိုက်โอเคဒါဆိုလို့ရှိရင်ဒီသူလွတ်လာတဲ့အချိန်မှာဟိုကောင်ဆိုးနဲ့ထပ်ပြီးတော့မှဆုံပြစ်တာမျိုးမရှိဘူးလို့ပြောလို့ရအလားသူနဲ့ကိုနဲ့ကအဲအင်းစိတ်ထောင်မှာ1999ခုနှစ်အကိုမန်းလေးထောင်ပြောင်းသွားပြီးတဲ့ကအခုသူတည်သွားအချိန်ဒီပေါ့တစ်ချိန်တစ်ခါမှမတွေ့တော့ဘူးမတွေ့ဖြစ်တော့မတွေ့တော့ကိုမတွေ့ချင်လို့သွားမတွေ့တာဒီ2016မှာပြန်ဖမ်းခါရတယ်ပြီးတော့နှစ်ရှည်ပေါ့နော်ထောင်နှစ်ရှည်ပြန်ကြတယ်ကြပြီးတော့ဒီဆရာနာသိန်းနဲ့ဒီမင်းအောင်လိုင်လက်ထက်ပေါ့နော်မနစ်ကပြန်လွတ်လာတာနဲ့ပတ်သက်လို့လည်းဒါမျိုးမျိုးပြောကြဆိုကြတာရှိတယ်။ဒါလည်းဆိုတော့အဓိကတော့စစ်ကောင်စီကဒီလူโซလူမိုက်တွေပေါ့နော်။ဟိုမွေးပြီးတော့လက်သက်မွေးပြီးတော့မှဒီသူ့ရဲ့အုပ်ချုပ်ရေးရန်နေရာတွေမှာပြန်သုံးတယ်ပေါ့နော်။အလွယ်ကတော့လူတွေကပြူလို့ပြောကြတာပေါ့လေ။ဆိုတော့ဒီလိုမျိုးပြန်သုံးတာဆိုတော့ဒီကိစ္စနဲ့ပတ်သက်လို့ရောကောင်ဆိုးဗာများအကြသိထားတာတွေရှိရတယ်ခင်ဗျာ။စစ်တပ်ကလူရှိလုပ်တဲ့ပုံစံကထောင်ထွက်အပြောမကောင်းဆိုမကောင်းသူတို့ပြောဆိုစီယုံတိတ်တိတ်ရမယ်သူတို့ဆိုရင်တော့သူတို့လွတ်ပေးပြီးတော့ယူဖြစ်အသုံးချတော့ပေါ့ဒါကတော့မြန်မာနိုင်ငံလုံးမျိုးရွာအနှံ့ပါပဲထောင်ထွက်တွေတဲကတကယ့်ကိုလူလူနားမလည်တဲ့ကောင်တွေကတော့ဒီစော်ရီးဖြစ်သွားတာပေါ့ဒါစစ်တပ်ကလောက်ကြံဖန်တီးတဲ့ကိစ္စတစ်ခုပါအခုကြော်ဝင်းစင်အရှင်းခံလိုက်ရတဲ့နောက်ဆက်တွဲဂရက်ကရောဘယ်လောက်ထိကြီးမားလာနိုင်လဲပေါ့နော်ဒီထားပါတော့ဒီသူ့ကိုတင်းလိုက်တဲ့သူတွေကဘယ်သူဘဝဆိုတာအတိအကျမသိဘူးဒီအဖွဲ့တွေနဲ့ဒီသူတို့အချင်းချင်းတွေကတော့သိကြမှာပဲလေအဲ့ခါကျတော့ဒီကြော်ဝင်းစင်ဘက်က group နဲ့သူ့ကိုရှင်းတဲ့ group တွေကရောဆက်ပြီးတော့မှပြိပခါတွေကပို့ပြီးတော့ကြီးထွားလာနိုင်ပွဲရှိလားဒီပေါ်မှာအခုအာဏာသိမ်းထားတဲ့စစ်တပ်ကရောဘယ်လိုကင်တွယ်မယ်ထင်တယ်လဲအခုလက်ရှိကျောင်းဝင်းစိန်တို့ကိုကျောင်းဝင်းစိန်တို့ကျောင်းဝင်းစိန်ကိုပေါ့နော်ရှင်းလိုက်တဲ့အကြီးမားတဲ့အုပ်စုကလည်းလူစော်ဒီအုပ်စုလို့ကြားတယ်ဘာပဲပြောဒါတွေကဒီကောင်တွေကအုပ်စုဖွဲ့ပြီးတော့အဲ့မှာရက်တည်နေတဲ့အုပ်စုတွေပေါ့နော်အဲ့လိုပဲကျောင်းဝင်းစိန်တို့လည်းအစိမ့်မှာအုပ်စုဖွဲ့ရက်တည်နေတာပဲနှစ်ဖွဲ့လုံးကစစ်တပ်ကအတုံးချခံလူစော်ဒီလူစိုးလူမိုက်တွေပဲဖြစ်တယ်အခုဖြစ်တဲ့ကိစ္စကတော်လှန်ရေးနဲ့မပတ်သက်ဘူးညီလေးကဒါကသူတို့ရဲ့ public ကဟိုမျိုးစွာရောင်းဝယ်မှုတွေနဲ့ဖြစ်တဲ့ပြဿနာတွေဖြစ်တယ်နော်တော်လိုင်းရေးစုဖွဲ့နဲ့ကိစ္စနဲ့လုံးဝပတ်သက်တဲ့ကိစ္စတွေမဟုတ်ဘူးအဲဘာပဲဖြစ်ဖြစ်ဟိုတကောင်ရော့သွားတော့လေတို့ပြည်သူတွေတက်ကကောင်းတာပေါ့ဒီကိစ္စကမပြီးဘူးညီလေးကျောင်းဝင်းစင်ရဲ့တပည့်တပန်းနေနဲ့ကျင်းဟုတ်ကတပည့်တွေကကျောင်းဝင်းစင်ကြီးကျင်းဟုတ်ကတပည့်တွေကအဲစင်ကဏ္ဍမှာလူ90ကျော်ရှိတယ်ထိုက်တဲ့လက်နဲ့လည်းရှိတယ်အဲဒီလိုပဲတပည့်ဖွဲ့စည်းကလည်းအင်အားကောင်းတယ်အင်အားကောင်းတော့ဒီကိစ္စက
မပြီးတော့ဘူးလို့ကသတ်မှတ်တယ်ဒါကသူကလူစုလူပိုက်ဒီဂုံသိက္ခာယအပြန်လန်းအဲလောက်ကင်ကြမယ်နောက်ဒီရဲ့ကြီးမားတဲ့ကိစ္စဖြစ်ပေါ်လာမယ်လို့ကသုံးသပ်တယ်ဒီပေါ်မှာတော့စစ်တပ်ကဘာမှကြီးကြီးမားမားလောက်ကင်မှာမဟုတ်ကြီးလေသူတို့ဖမ်းဆီးမှာလည်းမဟုတ်ဘူးရေးယူမှာလည်းမဟုတ်ဘူးသူတို့လူစုလူပိုက်ဆိုတာကောင်းနေရတယ်သူတို့ချစ်ခင်တာမဟုတ်ဘူးကြားတော့အသုံးချမယ်အချိန်တန်ကန်ထုတ်မယ်ရှင်းခံပါမယ်ဘုံလုံးဒါကရန်ကုန်တိုင်းလုံးမှာရှိတယ်ဗျအသက်အသက်ထွက်တာနဲ့အသက်မထွက်တာပဲကွာတယ်ဒီရက်ွက်ချေးရွာမြို့နယ်အားလုံးမှာရန်ကုန်တိုင်းတွင်းပြောမယ်ဆိုတော့ကျန်တဲ့တိုင်းတွေပြည်နယ်မပြောတော့ဘူးဒါကရက်ွက်တိုင်းလမ်းတိုင်းမြို့နယ်တိုင်းမှာဖြစ်ပေါ်နေတဲ့ကိစ္စဖြစ်တယ်ဘာလို့ဖြစ်ပေါ်တာလဲဆိုတော့ထောင်တွက်တွေကိုစစ်တပ်ကရီစော့တီပြုမွေးမြူပြီးတော့တော်လိုင်းလူငယ်တွေ UG တွေပြည်ပပကြားတွေရဲ့သတင်းတွေကိုစုံစမ်းလေ့လာခိုင်းနေတယ်ဘဝဖက်စီနေမှာပါဝင်နေဒါတွေကနေ့စဉ်လစဉ်ဖြစ်ပျက်နေတဲ့ဖြစ်ရမှန်တွေဖြစ်တယ်ဒါကဟိုကြားစကားပုံပြဒါတွေတိတိကျကျဖြစ်ပေါ်နေတဲ့ကိစ္စတွေဖြစ်တယ်ကျွန်တော်တို့ဟိုသိထားတယ်အများကြီးရှိတယ်